ပထမဆုံးအနေနဲ့တော့အသစ်စတင်ပြေးဆွဲသွားမယ်။ဘတ်စကားစနစ်အသစ်မှာလမ်းညွန်ကူညီပေးမဲ့စေတနာ့ဝန်ထမ်းအဖြစ်စာရင်းပေးထားတဲ့လူတွေက3,000နီးပါးအထိရှိတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ရှင်။ရန်ကုန်ဘတ်စကားစနစ်ပြောင်းလဲတဲ့အချိန်မှာခရီးသွားတွေအနေနဲ့အဆင်ပြေအောင်လို့စေတနာ့ဝန်ထမ်းအဖြစ်ကူညီပေးနိုင်မှုအတွက်စာရင်းပေးထားတဲ့လူဟာဆိုရင်ဘတ်စကားစနစ်မပြေခင်တရက်အလိုဇန်နဝါရီလ15ရက်နေ့မွန်းလွဲအချိန်အထိကိုပဲစာရင်းပေးထားတဲ့လူပေါင်းအနေနဲ့ဆိုရင်လူပေါင်း3,000ဝန်းကျင်အထိရှိခဲ့တာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒါစနစ်တစ်နဲ့ပြောင်းလဲပြီးတော့ပြေးဆွဲသွားမယ်ဒါဘတ်စကားတွေအတွက်ကိုဘတ်စကားလမ်းညွှန်တွေအဖြစ်ကိုစေတနာ့ဝန်ထမ်းလှုပ်အားပေးတွေဟာဆိုရင်ဇန်နဝါရီလ14ရက်နဲ့15ရက်တို့မှာမဟာဗန်နူလာပန်းချံမှာစာရင်းပေးသွင်းခဲ့ကြတာပါစေတနာ့ဝန်ထမ်းတွေကတော့တူညီတဲ့ဝတ်စုံတွေနဲ့မှတ်တိုင်တွေမှာကူညီပေးသွားမှာဖြစ်ပြီးတော့အချိန်နဲ့ဆိုရင်တော့ဒါမနက်9နာရီကနေည9နာရီအထိကိုပဲကူညီဆောင်ရွက်ပေးသွားမှာဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒါပေါ့နော်ဒီမှာစေတနာ့ဝန်ထမ်းတအုပ်ရဲ့ပြောဆိုမှုတွေကိုဆက်လက်ပြီးတော့တင်ဆက်ပေးလိုက်ပါတယ်ရှင်ဒီလိုဆောင်ရွက်နေရင်လည်းနေတိုင်းမကောင်းဖြစ်မဲ့မူးမဲ့မောမဲ့ဆိုလို့ရှိရင်ဒီຫນ ਾਇ ကူညီမှုအတင်းဥကျသူတို့ဖွဲ့ရလဲသူတို့အင်နေအားနဲ့သူတို့ပါဝင်ထားပါလေနောက်ပြီးတော့စေတနာရှင်တွေကလည်းအခုတောက်ရည်တန်းနေနောက်တစ်ခါမနေ့စာအိုမှာထမင်းကျော်တို့အချိုရည်တို့ညနေစာအိုထမင်းကျော်အချိုရည်တို့ဒီလိုမျိုး9ရက်ဆက်တိုက်ကျွေးဖို့လည်းအဆင်ပြေရှိပါလေဟုတ်ကဲ့ပါဘတ်စကားလမ်းညွန်တွေကိုဆိုရင်တော့မြို့နယ်တာဝန်ခံအဖြစ်9ရောက်နဲ့အမှတ်တိုင်တာဝန်ခံတွေအဖြစ်မှတ်တိုင်တွေတိုင်းမှာထားရှိပေးသွားမှာလည်းဖြစ်ပါတယ်ဘတ်စကားလမ်းညွန်ဖြစ်လှူအားပေးမဲ့လူတွေကိုဆိုရင်အဆင့်အနေနဲ့အဆင့်3ဆင့်ခွဲပြီးတော့ခရီးသွားပြည်သူတွေအတွက်ကိုကူညီဆောင်ရွက်ပေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်ရှင်ဒါတွေကမှဆယ်တလဝန်ထမ်းအဖြစ်တာဝန်ယူသွားမဲ့လူတို့ရဲ့ပြောပြမှုတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှင်ကျွန်တော်တို့ကမြို့နယ်လိုက်ပေါ့နော်အခုဆိုလို့ရှိရင်ရန်ကင်းဆိုရန်ကင်းတကုံဆိုတကုံစိတ်ကမ်းဆိုစိတ်ကမ်းအဲ့လိုမျိုးနဲ့ဖောင်တက်တက်ထားပြီးတော့ဒါပြီးတော့ဟိုလက်ခံမိတာပေါ့နော်ကျွန်တော်ကတော့အဓိကအပြင်အမှတ်တိုင်နေမှာပေါ့ဟိုအောက်စုလိုက်အောက်စုလိုက်ခွဲပြီးတော့မှအဓိကအပြင်တက်ကြီးတဲ့လူတွေဟိုလမ်းနေပါပြီဘတ်စကားမတည်တဲ့လူတွေအတွက်ကိုအဓိကအပြင်လမ်းချုံပေးပြီးတော့ဒီကနေ့ဇန်နဝါရီလ16ရက်နေ့မှာစတင်ပြီးတော့ပြောင်းလဲပြေးဆွဲသွားမဲ့ဘတ်စကားလမ်းညွန်စေတနာ့ဝန်ထမ်းတွေရဲ့ပေါ့နော်ဒါကျန်းမာရေးစောင့်ရှောက်မှုအဖြစ်ကိုတော့ကြော်သူနာယေးကူညီမှုအသင်းနဲ့ဒါနေ့လယ်စာနနက်စာဒါနဲ့ပတ်သက်တဲ့အစားအစာတွေကိုဆိုရင်တော့ပရဟိတသမားတွေကနေပြီးတော့လိုက်လံဝင်ခပေးသွားမှာဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်ရှင်ဟုတ်ကဲ့ပါဒါကတော့ဘတ်စကားစနစ်တစ်လမ်းညွန်ကူညီမဲ့စေတနာ့ဝန်ထမ်းအဖြစ်အစည်းအဝေးထားသူကအယောက်3,000နီးပါးအထိကိုရှိလာပြီဆိုတဲ့အကြောင်းပါရှင်